ထိတ်တမင်းသားတွေကိုကြော်တက်ပြီးအနုပညာကျွေးအမြင့်ဆုံးရရှိခဲ့တဲ့ကြော်ကြော်နန်တာပရိသတ်ကြီးအလုံးမင်းမင်္ဂလာပါရှင်ဆက်လက်အင်ဆိုင်တာပေ့ချ်ကနေပြန်လဲကြော်ကြော်လိုက်ပါတယ်မြန်မာနိုင်ငံရဲ့ထိတ်တမင်းသားတလက်ကစကားတကားရရင်တိုင်ပေါင်းရှားနေချေရတဲ့ဆိုတာတော့ပရိသတ်ကြီးတို့သိကြမှာပါဒါပေမဲ့တာမန်မင်းသားတလက်အနေနဲ့တော့အရိပမာဏကိုလုံးဝမကြနိုင်ပါဘူး ထိတ်တမင်းသားတွေတောင်မှနေတို့ရုပ်ပြည်တူတို့လိုမျိုးလုံးဝဒိတ်တဲ့ဇေမင်းသားတွေကသာတိုင်ပေါင်းရာနဲ့ချေပြီးရရှိကြပါတယ်တခြားသောထိတ်တမင်းသားတော်တော်များများကိုကြော့တက်ပြီးရောအနုပညာကျေးတွေတိုင်ပေါင်းများစွာရရှိသွားတဲ့သူကတော့ပရိသတ်ကြီးတို့လုံးဝထင်မှားတဲ့လူပဲဖြစ်ပါတယ်သူကတော့အားလုံးရဲ့အချက်တော်ကြော့ကြော့နန္တာပဲဖြစ်ပါတယ်ကြော့ကြော့နန္တာကခုနကပြောခဲ့သလိုမျိုးထိတ်တမင်းသားတော်တော်များများကိုကြော့တက
抓他给娃嘞。这种男他个都阿奶奶，自家的个辛苦没输赢，等帮你阿做了，阿那边伢子就来收皮表皮他给娃嘞。都个他们自家瑞个嘞，没辛苦呗呢。这个阿那边伢子们呢，自家瑞个呗，来看辛苦你阿来皮包嘞。个人个嘞，你帮那些做了，阿对种事嘞，没他记得来皮打仗，阿那边伢子面对呢，路表拉给娃嘞。阿姑那边被个小老妹妹提的，面瘫瑞张嘛，你阿瑞下皮了，阿那边伢子瑞在做伢你个咋话嘞？他早都落歪面瘫子的了，你呢？小心家的家下过夜。等帮你阿做了，阿那边伢子就那个，等到来收皮了，就拉给话嘞。只罗苗等你阿做，阿那边伢子就那个嘞，伢嘞罗么单买些节目录说话嘞。他讲自己那么好呗，过夜阿那边伢子先讲过，过来单买茶给阿外吃吧嘞。这种男的呢，就他在家下过没，所以呢，抱着刀瑞龙王出来蛮好呗。这个故事蛮别话嘞，在家的家也是马路来说话嘞。阿哥所以呢，都个人讲上他的，首先在家己的苦撇地，冒出来在家家里，出事了了嘛吧？你在家己嘛嘞，当买那么多呗，突突喳喳的在哪些讲呗？不然在人那个体制内，在也没有判定他给娃嘞。那比如在做南塔个，可怕做在南庄那个，在斯佩罗所的在讲也为什么讲，变成比如调上多马来撇娃嘞？而你为什么为什么不转？台南人家的长嘛，这个这个马有他给娃嘞，第六秒人的他给阿招，那边伢子等你阿说那个，爸妈表爸老的爸妈那么好包，调上一点一千旅游，在那变成百旅游，阿公龙变成比如，都苗这个在大龙里嘞，一对下不转，谁记得路，没得没谁节目路，这做南。大家不要拉给娃嘞！个人不然讲面准备用，俺那边伢爷请个招待好了呗。俺那边伢子俺娘子也不，他差多人来招啥子钱的给娃嘞？他妈的，都拢有爷准备话呗。俺那边伢子面呢，男人做面单位，俺娘家不拉嘛撇娃嘞。你妈男人也提点面单，招招面娘个，招待多不要。俺那边伢子面上个也是那边撇着，招招男他阿婆，别的几路也面过来表表给王先。这 video 里个兄弟继续阿别着，这组图片真是完了先。